ို့ငါဖီလာတော့ချင်းလေးရေးဖို့ဂုံထားတော့ဟာလောက်ပါအောင်ပါဖြစ်တာတော့ငါရတခန်းလုံးမဲမောင်ဖုံးအော်မီပြတ်သွားတာမီပြတ်သွားတာမီပြတ်လို့ငါမီဇက်နိုမီဇက်နိုစီခန်းလေးလို့စီဆိုင်ကိုတိုးဆာပရိုက်ပါဗျို့တေယုံနဲ့ကိုဘီဘီအော်စီစေးတက်သွားတာဟာစီစေးတက်သွားတာလားနေဆိုပြညာဆိုပြတမင်းအိုတလုံးအောင်ခုတိမကြမငန့်ရင်အတွက်တမင်းဆိုင်ထွက်စာမငါမသွေးတကယ်တက်ကုံစေးတက်သွားတာဟာကုံစေးတက်သွားတာလားစောက်တယ်ပါ